先修家也对金融事件他们给不知道到你们给的那事情呢，尤其在我们这边，不知道看那就看到的地方，然后地方就怪要去那边了，家庭教育不过来可以，那国家上家教育了，家庭不比来可能就是比这样，不像是那么高级吧，知道？比个来家里到家生意，就地价边，以前要来做巴掌，地价是哪个生意？尤其是咧。集团这些叫生产给法人，我们这边比如说第一张要这个嘞啊，后面刚刚我们加入了看看这个有几种的法人，这依靠要了然后特别几种的法人，不过这个话就把这个非常的是尤其现在不得嘞，给人家讲要让生产给家人，主要的嘛咯，技术咯嘞，因为咱们起码嘞。主要就是呢，就拿亚健技术了，到起码有些讲的就把生产给家嘞。你刚刚就把讲生产成，就是对的，主要的就把别人了嘛，就是对呀啦，要描述哎嘛为一天的，让我们呢，这样子让现在叫激发引接部队，对将来就把生产给的，比较的别人生产的新模式的，叫年呢，来一步就有说的，新文化的这样的个。被注入过来加看多的、绵多的、地多的这些酱料糊，就是一条嘛，就是如果生产家，而今天的酱料就是如果生产不对，这大地我也是这些嘛嘞。就是前面讲说了，就说如果将来生产不对，挺可比较些。咸阳这位看起生理，800年生理，咸阳这位看起生理800年生理，俺们感受的讲，哪个有几多部的？那不到木头就来的，到木头在大约几个那木头回来就来的，哈利路亚。咱们我就看一个，800个都是那个里边800个历史人多，咱们我就看一个800个都是那嘛800个历史多，这个有阿文嘛，这就越接他的这里的他去哪里？他们讲话了，800年都是那多。同样呢，你许多，那前边新的八路，2年来都没到比较不对的，耶稣基督在强大背了的，他为1年不变了不，被主受到偷渡的7000大亿。800年都是那个，被都里差别都来就来的，要呢，看看到靠边位，没说嘛，两个的，我觉得多年就大家牺牲他，老看到里面为两个表现是，被都里就帮助过，变多特色的呢，过来就差别，手当不上就变的，头老多人呐，来于为啥？他老多。所以，他没办法，也是个分为被主国面的他与看理。咱们我就看你啊，800年10年大的800年10差，咱们我就看你啊，800年10年嘛，800年10差，咱们如果在这里边讲到嘛，就完了，就点800年3啊，800年10差。别说比两个小高生，那说到多边表要过，对于一个专门事情啊，留那都过，两个都特别人不一样好嘛，他家里，把来我们现在许多有主要到帮助的，那说到多，那说年说到多过上个月，有些有都是为大家为，投入那帮助的，那进入钱都要家里。就这个生产里的检查了，要么或者是看这些800年那3年过就罢了，要么是看这些800年那3年过。不要听到了的，两个女人把我去找我们讲，不要听的什么说个这个，不到这个打了工人们的年纪批水健康，且没说个。快看，马达老李，那到底啥方面？第二天打了的，两个女人打去了我们家，
表现的新的啥个地道路道路路过，把路碰的呢，第二地批时间啊，新的啥个快看马当路的。ဒီနေ့ဖတ်တော့တဲ့ဘက်ကကအသက်ရှင်တော်တော်ဖျားခင်စကားတော်များဖြစ်ပါတယ်။ကြားတော်ကြတဲ့ပုံမှာရရှိသည့်အသက်တာကြတဲ့ကောင်းချီးပြပါစို့။ကျွန်တော်ကတော့လက်စကားမှာပါလက်စကားကြောက်စို့။မြေတော်ရှင်ဖျား။တော်ရတဲ့သခင်ယေရှုဖျားရဲ့တေရှင်ရှင်များဖတ်တော်တဲ့နေ့သခင်ဖျားနေ့ခရစ်တော်ဖျားမိမိကယ်တဲ့မရှိတဲ့ယုံကြည်တော်ဝင်တဲ့သူများခရစ်တော်ဖျားနဲ့ဒီဖမ်းမြောက်တဲ့နေ့မှာဘာလို့ဒီမှာသူကဆွေးနွေးတဲ့ဒီကလာအသက်ရှင်တဲ့တရားစကားကိုကြားနာစဉ်လုံးသွင်းပြီးတော့ operation ကိုပြောင်းလဲဖို့ပဲပြီးကိုပြင်ဆင်ပြီးတော့ကြောင့်နာမတော်ပါချင်းမြောက်ပြီးလို့ပြောကြပါတယ်။ Russian နိုင်ငံနဲ့ TV ရဲ့ဖြစ်ပါဖျားပြင်ဖြစ်ပါတယ်။မရှင်တော်ရှင်ပြင်ရပြင်ဖျားတော်ရဲ့ဖျားဖြစ်တော့ကြောင့်ပြည့်နာမတော်ထပ်ဆင့်ချင်းမြောက်ပြီးတော့ပြောကြပါတယ်။ဒီပြည့်တဲ့နာမတော်တဲ့ဒီကဘာဆက်ဆက်ပုံကြီးပြီးပင်လာရှိပါတော့။အပြာဘာပြီးကြောက်ချူတာဇာတိပြာနဲ့ပြည့်စုံစုံနေကြတဲ့သူတွေပုံများတော်လဲခရစ်တော်ပြားအဖြစ်ယေရှုတော်ကြောင့်စုံလင်စေတဲ့ဘာလို့တက်တာမှာရှိရတဲ့လက်ခံတော်ကြောင့်ယေရှုတော်ချီးမွမ်းပါတယ်။အပြာဒီနေ့ဖွင့်ရမယ့်တစ်ပတ်တရားစကားဟာခေတ်ကလာဆက်ဆက် operation ကောင်းကြည့်ပြီးထားတဲ့စကားတော်များဖြစ်တည်ခြင်းကြီးအသက်တာပြီးမှဝိညာဉ်တော်ဖျားရှင်အပြင်အလင်းပေးခြင်းဖွင့်ပြခြင်းမဆာဖက်ပြီးနေခြင်းစုများတို့ကပြုပြီးတော့ပို့ဆောင်ကောင်းကြည့်ပေးပါမိကြောင်းနောက်ကတော့ကြားတော်ဆိုရင် Christian တန်တော်ကြားပြီးတော့မန်ကန်စွာပြုပြန်နေဖို့အတွက်ဗာမိကြောင့်ချင်းစီရဲ့ပြုလို့ပေါ်မှာဝိညာဉ်တော်ဖျားရှင်ရဲ့မြဲမြံခိုင်ခံ့ခြင်းနဲ့တူလက်ပြတဲ့ပို့ဆောင်ကောင်းကြည့်ပေးပါမိကြောင်းတေခြင်းမှရှင်ပြန်ထပ်တော်မူသောအရှင်ယေရှုဘုရားနာမတော်ကိုမြည်ပြုပြီးယေရှုတော်ပေါင်းချီးမွမ်းခြင်းနဲ့တူဆုတောင်းအနံ့ကြောင်းတော်ဖျားခင်အာမင်ခရိယန်တတာရဲ့ကြီးထွားခြင်းချက်ချင်းဟာလူသားတွေအတွက်ယုံကြည်သူတွေအတွက်ကြားခင်ပြုခဲ့တဲ့နမိတ်လက္ခဏာထဲမှာဒုတိယအကြီးမားဆုံးနမိတ်လက္ခဏာဖြစ်ပါတယ်။ပထမအကြီးမားဆုံးနမိတ်လက္ခဏာတော့ဘာလဲဆိုရင်အပြစ်သားကနေပြီးမှဖယားသားဖြစ်ခြင်းပဲဖြစ်ပါတယ်။အပြစ်သားနေတဲ့သာရငယ်ပွားနေရမယ့်လမ်းထဲမှာအဲ့ဒီအရှင်ယေရှုရဲ့ဂျေဇုတော်အဖြစ်ကျွန်တော်ကယ်တင်ရောက်သွားတဲ့အခါဒါဖျားခင်ကျွန်တော်တို့ဒါမှပြုတဲ့ပထမအရေးကြီးဆုံးနမိတ်လက္ခဏာဖြစ်ပါတယ်ဒီလိုမျိုး evangelical church မှာလာပြီးတော့တက်ရောက်တဲ့သူတွေအားလုံးတို့ကကယ်တင်ရောက်ပြီးပြီလို့ကျွန်တော်ယုံကြည်ညွှန်လင်းပါတယ်ကျွန်တော်သာရတဲ့ရပြီးရင်ဒါအင်မတန်မှကြီးမားတဲ့ကောင်းကြီးပါအပြစ်သားပြောက်ငရဲသွားမဲ့လမ်းကနေပြီးမှဖျားခင်ဂျေဇုတော်တက်တဲ့မထိုက်မတန်တဲ့အထက်ကောင်းကျင်သွားတယ်ဆိုတော့ဘောတတာတော့ကြီးမားတဲ့ကောင်းကြီးလို့စဉ်းစားစီတယ်။ဒီနေ့မှရှိတဲ့ဒီပုံမောတဲ့အားလုံးအရှင်ရှုပြောင်းမိမိကယ်တင်ရှင်နဲ့တည်ပြီးပြီဆိုရင်ကယ်တင်ရောက်ပြီးဖြစ်တဲ့ကြောင့်ဘုရားခင်ရဲ့အကြီးမားဆုံးနမိတ်တော်ရရှိခံစားပြီးဖြစ်ပါတယ်။ဟာလေလုယာ။ဘလို့ကြီးမားတဲ့ကောင်းကြီးလို့တက်တာမှစဉ်းစားစီတယ်။အဲ့ဒါပြီးမှဒုတိယကောင်းကြီးတော့ဆိုရင်ကယ်တင်ရောက်ပြီးဘုရားသားဖြစ်ပြီးတော့မှအဲ့ညမှာကျွန်တော်ရက်တက်နေဖို့မဟုတ်ရ။ဆက်လက်ပြီးမှပြောက်စီကြီးထွားဖို့လိုတယ်။ကျွန်တော်ຢာတဲ့တွေကြည့်တဲ့အခါမှာတချို့တွေမိဘတွေကကလေးလေးတွေနဲ့ဆွဲလာကြမိသားစုတွေလာတာကျွန်တော်တအားဝမ်းသာကျွန်တော်တို့ချို့တွေကပါလို့ဆိုကလေးတွေကဘူးစီမှာရှုပ်တယ်အော်တယ်မဟုတ်ဘူးမရှုပ်ဘူးသူတို့ပါတာကောင်းတယ်သူတို့မူတာလည်းကြားနေကြားနေတာအဲ့ဒါလည်းချီးမွမ်းလို့လားကျွန်တော်ကလေးတွေဆိုရင်အော်တယ်ဆိုတော့ငိုတယ်ဆိုတော့အခန်းကမှာထည့်ပြီးတော့ပိတ်ထားတာအဲ့ဒီကျွန်တော်အတင်းတော့မလုပ်တတ်ဘူးအော်နေလေအော်တဲ့ကြားထဲကနေပြီးတော့ကျွန်တော်တရားသူတို့အတန်ကြော်ပြီးတော့တရားဟောတတ်လေရှိတယ်ကျွန်တော်ဘာလို့ကလေးတွေကိုဒီဘုဒ္ဓစီဝေးရဲ့ atmosphere ဒီဘုဒ္ဓစီဝေးပတ်ဝန်းကျင်အခြေအနေကိုရရှိခံစားစေကျွန်တော်ဖြစ်တယ်အဲ့ဒီကနေတော့ကျွန်တော်ကလေးလေးတွေအဲ့လိုဆွဲလာတဲ့ခါမှာမိဘတွေကဘာဖြစ်စေချင်လဲအဲ့သားမီးတွေကိုခန္ဓာမဲဆက်ပြီးတလာတနည်းပြီးကြီးထွားစေချင်လာချိန်ကြောင်ရှင်ပညာသင်ပေးမယ်ရစ်ချက်ရှင်တို့တက်ကရှိစေချင်ဒါမိဘရဲ့စေတနာတော့မိဘတွေဘာဖြစ်တယ်လဲဆိုလို့ရှိရင်ခလေးမွေးလာရှင်တကယ်ကြီးတွေလာနေကြတယ်လာနေအပြေတော့ပါမေးတယ်ဘယ်သူနဲ့တူလဲလို့ရေသုံးလေးတယ်အဲ့ဒီကအမေနဲ့တူတယ်ပြောရင်အမေကတားစိတ်ချမ်းသာတယ်ယောက်ျားလည်းစာပြတဲ့မှာငါနဲ့တူတယ်လို့ပြောတယ်တော်ပါအဖေနဲ့အဲ့တော့ဘီယာတင်တာမကျူးငယ်တော့အဲ့ဒီမှာအဖေနဲ့တူတယ်လို့ပြောတဲ့ငယ်ရှိတယ်ဟာအဖေနဲ့တူတယ်မင်းနဲ့တူတယ်ပြောရင်အဖေကလည်းတအားဝမ်းသာတယ်ဘာကြောင့်လဲကိုမွေးလာတယ်ကိုလည်းတူစေချင်တာအဲ့လိုပါကျမ်းစာဘုရားဘာပြောလဲယောဂစာကိုရှေ့ပိုက်တဲ့စကူမှာဖျားကေသားတော်ကအများဆုံးဒီလိုပြေတောင်းဖြစ်ရတဲ့အကြောင်းရှေ့ကတည်းကဆိုရဲသိထားတဲ့သူတွေကိုတဲ့သားတော်ပုံစံနဲ့တတိတနဲ့ဖြစ်နေခြင်းကရှေ့ကတည်းကစာတွေကဖျားခင်ကခွဲခံတာပါပါတယ်ကျွန်တော်ယုံကြည်သူတို့ဖျားခင်ဘလို့ဖြစ်စေခြင်းလဲဆိုရင်
သားတော်ရဲ့ပုံစံနဲ့တညီပြီးဖြစ်ဖို့ပဲကြောက်တာလို့ရှိတာကျွန်တော်ယုံကြည်တွေ့မြင်တွေ့ခြင်းအပြင်ပေါင်းကြီးမှရှိတဲ့လူကဘုရုတွေ့ရအောင်လို့ဒီကအရှင်ရှုပြတွေ့ရမှုဖြစ်ရကျွန်တော်ရဲ့စကားပြောခြင်းနဲ့ဘုရုစကားပြောလို့ခံစားမှာအရှင်ရှုတဲ့စကားပြောလို့ခံစားရမှာဒါရင်နဲ့ကျွန်တော်ပြောနေတယ်ကျွန်တော်လုပ်ငန်းဝင်တော့ခံပါကြတယ်ဝန်တော်ကြတဲ့အခါမှာလုပ်ငန်းဝင်မှာရှိတဲ့တင်ကြီးကဟာတင်ကြီးရင်မင်းဝင်လာတာနဲ့မင်းကိုကိုယ်တဲ့ဘုရားများပါလာဗြဟ္မတိလို့ဘယ်ရောက်ပြောခံလဲမသိဘူးဟာလေလုယာတော့တင်ကြီးမင်းပါလာနဲ့ဘာကောင်းကြီးပါလာလဲလို့ပြောခံလို့ရှိလားမသိဘူးကျွန်တော်ခရီးတက်တာကြီးထွားခြင်းတက်ကြအင်မတန်မှဒီခေတ်ကလာမှာအင်မတန်မှအရေးကြီးတဲ့ဘာသာရပ်ဖြစ်တယ်ဘာလို့ခရီးတက်တော့အင်မတန်မှလူနေတဲ့ခရီးတွေလည်းရှိနေတာကြီးထွားတဲ့ပြည်မဟုတ်ရင့်ကျက်တဲ့ပြည်မဟုတ်အဲ့တော့ဘာပြောရလဲအတင်းတော်ထဲမှာရံဖြစ်နေတာအဲ့ဒါကြောင့်ဖြစ်တယောက်တယောက်မတည့်ဘူးအဲ့ဒါဘာလို့ခလေးပဲရံဖြစ်ခလေးဆိုရင်ဘာလို့ဆိုရင်အယုံနဲ့ဆော့ပါတယ်လူကြီးဆိုရင်အလုပ်ရှိရငါရှိတော့ဘူးဒီကကြားပါဘူးကျွန်တော်တင်ဒီထဲမှာရှိတဲ့ခလေးလေးတွေကဘယ်လိုအားအသက်ရွယ်ရှိတဲ့သူတွေအသက်20ကျော်တွေအယုံနဲ့ဆော့ပြီးရင်လက်ထောင်ကြည့်ရအောင်အယုံနဲ့ဆော့ပြီးရဲ့ဘာခလေးကအယုံနဲ့ဆော့ဖို့ဒါသူ့ရဲ့ဝန္ဒနာလူကြီးကအလုပ်ဖြစ်တယ်ခလေးကအယုံလူကြီးကအလုပ်ဘာလို့လဲအတင်းတော်မှာဘုရားနိုင်ငံတော်မှာအလုပ်ရှိတာကြည့်ကြောက်ရတယ်တို့ကြော်ရင်းကြရဆရာကြီးမှာကျော်စဉ်းစားလိုက်တာဒါရနေ့မှာဒီတိုင်းပိုင်းစဉ်းစားခဲ့တယ်ပေါက်ကြနေ့မှာပေတူရဲ့တုံ့ပြန်မှုဆိုကျွန်တော်စဉ်းစားခဲ့တယ်နော်မနေ့ကစနေနေ့တင်းကြတာမှာဥမချီမှာကျွန်တော်ဗာစဉ်းစားပေတူရဲ့အိမ်လို့စဉ်းစားခဲ့တယ်နော်မနေ့ကဒုတိယချိန်မှာဗာစဉ်းစားဆိုရှင်ပေတူတဲ့မုံတိုင်းဆိုတာစဉ်းစားခဲ့တယ်နော်မနေ့ညလည်းကျွန်တော်ဗာစဉ်းစားဆိုပေတူဘွားတက်တာလေးကနေပြီးမှကျွန်တော်တက်တာသိစေဖို့အတွက်ဘုရားခင်ပေါ်ပြရတယ်ကျွန်တော်ဘယ်သူကစဉ်းစားနေကြတယ်တော့ဆိုကျွန်တော်ဒီသင်္ကန်းကိုဝေကတော့ကြားနေပြီးအားမှာခုဆိုရင်ဒီမှန်ကန်တော့သိနေလို့ကျွန်တော်ယုံကြည်နေတယ်တချို့ဒီနေ့မှလာတဲ့သူတွေတို့ကတော့ဒီနေ့တရားဟောခြင်းနဲ့ဖို့တက်တာစဉ်းစားစဉ်းပြီးစောက်လို့ဖြစ်ပါတယ်အရှင်ရှိပြရမှာပြောလဲဆိုရင်ငါ့ကိုယုံကြည်တော့ဆိုပြီးငါပြုတော့အမှုကိုပြုတယ်ဒီချိန်မှာတော့ရှိမမနေတော့ပေတုတက်တာလုံးလုံးရရတန်တန်းစီဘာလို့တန်တန်းနေပြောစီအရှင်ယေရှုနီးပေတွေ့တက်တာပြုတ်နေဆိုတာတွေ့ရတယ်အရှင်ယေရှုတက်တာပြုတ်နေတယ်ပဲခါနဲ့ပေတွေ့တက်တာပြုတ်နေတယ်ပဲခါအတူတူဖြစ်နေအဲ့လိုပြောတဲ့အခါမှာကျွန်တော်ခဏခဏပြောပါတယ်နမလက်ခဏပြောတဲ့ခါထဲမှာကျွန်တော်ကနမလက်ခဏရှာဖို့မဟုတ်ရအဲ့လိုပြောကြနမလက်ခဏကျွန်တော်မယုံတာမဟုတ်နမလက်ခဏကျွန်တော်ယုံတယ်ဒါပေမဲ့နမလက်ခဏနဲ့အရှင်ယေရှုဖျားတာလေးအရေးကြီးတယ်ဟာလေလုယာဒါကျွန်တော်အောင်မြင်ခြင်းကြောင်းပြောနေတယ်ပိတ်တာဘာပဲရှာအောင်မြင်ခြင်းပဲရှာတယ်တကယ်တော့အောင်မြင်ခြင်းရှာဖို့မဟုတ်ရဘာရှာမှလို့ဆိုအောင်မြင်ခြင်းရဲ့အရှင်ဖြစ်တဲ့အရှင်ယေရှုရှာရမှာတချို့ဘာလို့ကြားလဲတရားအောင်ဆရာကျွေးဝခြင်းကြောင်းပြောတယ်ဆိုပါတော့ဒါပိတ်တာဘာပဲရှာတယ်ကျွေးဝခြင်းပဲရှာတယ်မဟုတ်ဘူးကျွေးဝခြင်းအရှင်ဖြစ်တဲ့အရှင်ယေရှုပြောင်းရှာဖို့ဖြစ်ရအဲ့လိုရှာနေဖို့တဲ့ကြောင်းတိုင်းပေါ်မှာကြားရှင်ကောင်းကြီးပေးပါပေရုတက်တာဘာတွေ့ရလဲဆိုလို့ရှိရင်အရှင်ကြီးသူပြုတာအရှင်ကလည်းပြောတာရှေးခရစ်ခန်းစလေးပိုင်းနဲ့ဆိုတော့ဖတ်ခဲ့ပြီယေရှုကနာမကဆိုပြီးတာတဲ့နာကိုယုံကြည်တော်သူသည်နာပြုတော်အမှုကိုပြုတယ်အရှင်ရှုပြုတဲ့အမှုပြုတယ်ထို့ထက်သာ၍ကြီးတဲ့အမှုလည်းဘာလို့လဲပြုမယ်လို့ပြောပြပါတယ်ခုနကကျွန်တော်တမန်တော်ဒုက္ခကြီးကိုရောက်တဲ့အခါပေတုကအရရတဲ့လေတော့အိမ်တရားဟောတယ်ဘယ်လိုလဲဆိုရင်လူသားမျိုးရောက်တယ်လို့ပြောပြပါတယ်အဲလူသားမျိုးရောက်တဲ့မှာအဲနေအမျိုးရှိတဲ့လူကြောက်တွေ့တယ်တော့ဘာဖြစ်လဲလက်ရှိနေတဲ့ဝေဒနာခံစားပြီးရှိတဲ့တာကာလပတ်လုံးအဲ့ရထဲမှာလဲနေလို့ပြောပြတယ်ဆိုတော့အဲ့ဒီဆက်ကတော့တအားသိတယ်နဲ့ကြွယ်ဝတာအဲ့ဒီဆက်ကလုံးကိုကျွန်တော်အတိတ်ပဲဖွင့်တဲ့စာအုပ်မှာရှာရင်ဘာတွေ့လဲ praise ချီးမွမ်းခြင်းလို့ရဘယ်သူမှချီးမွမ်းစရာမရှိအဲ့ရအောင်မှလဲလို့ပြောတယ်ကျွန်တော်ကမှပြောတယ်နာမည်ပေးတာတအားတော်တယ်ဒါပေမဲ့ပေးတဲ့နာမည်နဲ့အသက်တာကဒါဒီလွယ်နေတယ်ဒါအဲ့ဒီချီးမွမ်းခြင်းဘယ်ချီးမွမ်းစရာတစ်ခုမှမရှိဘူးကလည်းကျွန်တော်ကမှလိုပြောပါပြည့်ဆိုရင်ပေးတာကိုချမ်းသာတဲ့ဒါပေမဲ့ချမ်းသာလားမချမ်းသာမသိဘူးစင်းရလို့တော့တောက်ဆရာမရှိဘူးတဲ့အဲ့ဒီ
ပေးတာတော့ကိုသက်ရှိတဲ့ဒါပေမဲ့ဘယ်နှလားလဲဆိုတော့6လနဲ့3ရက်တဲ့ပေးတာတော့ကိုသက်ရှိဒါပေမဲ့လောကထွက်သွားတာမြန်လိုက်တာပေါ့အခုလည်းဒီလိုပဲအဲနေရအဲ့လိုမျိုးပုံစံနဲ့ချီးမွမ်းခြင်းလို့ပြောမယ်သူကချီးမွမ်းစရာအကြောင်းမရှိနိုင်အဲ့ဒီမှာရှိအရှင်ရှေ့တမန်တော်ဖြစ်တဲ့ပေထရုကဘာလုပ်လဲအဲ့ဒီကိုတွေ့ပြတော့မှာအရှင်ယေရှုပြုခဲ့တဲ့အတိုင်းပြုတယ်အရှင်ရှော့ကမှာပြတာလေမာကုခန်းကြီးနဲ့အပိုက်ရဲ့တိကစတဲ့ကိုကြမ်းကျူးနေတာမှတ်ထားစေခြင်းနဲ့မာကုခန်းကြီးနဲ့အပိုက်ရဲ့တိကစတဲ့မှာကပေနာမရောက်တဲ့ခါမှာဘာလုပ်လဲအရှင်ယေရှုရှိတဲ့နေရာမှာလူတွေကအပြည့်သိမ့်လာကြတမျိုးကြောင့်လည်းဒီကဘောက်ကဝင်လို့မရတဲ့ခါလက်ချီပြတဲ့လူပြောက်တို့တိုင်နေတယောက်ကခြီလာပြီးတော့ထမ်းရွက်လာပြီးတော့အမိုးပေါ်တဲ့အမိုးကိုပေါက်ပြီးတော့ဂတိနဲ့တော့အရှင်ရှိရှိကိုချော့ချတယ်ဖြစ်ပါအဲ့ဒီမှာရှင်ရှော့ဘာလုပ်လဲအဲ့ရဆောင်ရထားသွားတာကိုပြောလိုက်ဒီမနေ့ပေတုဘာလုပ်လဲအဲ့ဒီယေရှုခရစ်ဒီမျိုးချမ်းသာပေးတယ်ထားပြီးအဲ့ရပြင်တော့ရရှင်မှာဘုန်းကြီးပါလေမာကုနှစ်မှာအရှင်ရှုပြုတ်ခဲ့တဲ့အတိုင်းတမန်တော်ခန်းကြီးကို32ကနေ34မှာပေတုလည်းပြုခဲ့တယ်။သခင်ကြီးဖြစ်သွားခဲ့တယ်။လက်ချက်ပါမယ်ဒီနမလက္ခဏာလေးနဲ့ပေတုတကအရှင်ရှုပြုတ်ဖြစ်ပြီးလို့အပြင်မှာဟာဒီမဲ့ကျွန်တော်ပြောချင်တာလို့ပေတုဝင်ရင်ပိုင်းဆိုင်မှာကြီးထွားတော့ရင့်ကျက်လာတော့ကျွန်တော်ဆိုလိုချင်တာကျွန်တော်ခါလေးစိုးရင်ငါဘာလို့ဆိုရင်နမလက္ခဏာဆိုတာလူတွေမြောင်ရဆိုနမလက္ခဏာတော့မှတားမဆိုင်မှာတားအချောက်ပဲစိုးရင်လည်းတော့ကျွန်တော်နာမည်လက္ခဏာလောက်တိုက်ကတ်တဲ့လူရောအဲ့လိုပြောတော့တာမှာနာမည်လက္ခဏာမရှိဘူးပြောတာမဟုတ်ဘူး။ဘာလို့ဆိုရင်ကျွန်တော်ခုနဆရာကြီးညာသွားတယ်ဗာလဲကျွန်တော်ရဲ့တရားဟောချက် DVD 3ချက်ပါလေအဲ့မှာနောက်ဆုံးမှကြည့်လိုက်ကျွန်တော်ပြောမှာများစွာပြီနာရောပါနေနာမည်လက္ခဏာတွေ့ရပါလေလို့ရဒါပေမဲ့ကျွန်တော်နာရောဒီဘယ်တော့မှမရှာအရှင်ရှုပဲရှာတယ်အရှင်ရှုတော့တာပဲအရင်ကြီးဆုံးပုဂ္ဂိုလ်ဖြစ်တယ်မနေ့ကကျွန်တော်စဉ်းစားခဲ့တယ်ဘာစဉ်းစားခဲ့လဲပေထုနဲ့မုန်တိုင်းဆိုတဲ့အခါမှာမရှိမဖြစ်နေမဟုတ်တော့ပေထုတက်ကမရှိမဖြစ်အရှင်ယေရှုဖြစ်သွားတယ်။ဘာကြောင့်လဲ။လေမာဝဒီရေပေါ်မှာသူအမြဲတမ်းသွားနေပြီသူကလေမပိုင်းနဲ့အရှင်ရှိရေပေါ်မှာလမ်းလျှောက်နေလို့ကြည့်တယ်။ဒါရှင်အမဟုတ်ပြီပါလေ။ဒီမှာလည်းဖြစ်ပြီလဲဆိုရင်ခုနကကျွန်တော်တို့တိုင်းကိုအပိုက်နဲ့30ကနေ35ပြန်ပါဖြစ်ပြကမာကုခန်းကြီးနဲ့အပိုက်နဲ့ဒီကစက်တဲ့မှာအရှင်ရှုဖြစ်တဲ့ဖြစ်နဲ့အတူတူပဲဖြစ်လက်ချီတည်းကိုကျမ်းပါစီတယ်အဲ့ရဆောင်ပြီးထောက်ပါတော့ပြောလိုက်တယ်အဲ့ဒါကျမ်းနဲ့ကျွန်တော်ခုနအရှင်ရှုစကားဘယ်လောက်ကြီးတည်ကြတယ်ပြောချင်တာယေရှုကငါအမှန်ကန်ဆိုပြီးကငါကိုယုံကြည်တော်သူပြီးငါပြုသောအမှုကိုပြုတယ်ဒီချက်ပါမယ်ဒီကျမ်းစာကတဲတော့မှာမလဲဘူးဒါရှင်နာမဘုန်းကြီးပါဒီကျမ်းစာရှိတဲ့ကောင်းချီးမင်္ဂလာတွေဒီကျမ်းစာရှိတဲ့ကြွယ်ဝခြင်းတွေဒီကျမ်းစာရှိတဲ့အောင်မြင်ခြင်းတွေဒီကျမ်းစာရှိတဲ့ရာအားလုံးကဘုရားပြန်ဖက်ကထပ်ပြီးအမြဲတမ်းဖြစ်နေရှိတယ်ဒါပေမဲ့ခါကျတော့ဘုရားကြီးတွေမှာဖြစ်လို့ဆိုရင်ကျမ်းစာရဲ့ခန့်နေတဲ့မှုတွေပြတဖြည်းဖြည်းနဲ့ယုံကြည်မှုကနည်းနည်းရော့လာတဲ့ချိန်တွေရဥမာဒီလိုနိုင်ငံမျိုးမှာကြည့်ပါလားအပြင်တော့တဲ့လူကြီးတွေဖြစ်နေတဲ့လူတွေဘုတော့လူတွေဒီကျမ်းစာရဲ့ခိုင်ခံ့မှုစိတ်ထားတော့ဒီခါမှာကျွန်တော်ဖြစ်တစ်ခုခါရတယ်အဲ့ဖြစ်လို့ခါတယ်အင်တာနက်ကခါရတယ် Trans-Pacific လို့ခေါ်တဲ့ Pacific ပုဂ္ဂိုလ်ရာကြီးကိုဖြတ်တန်းပြီးအမေရိကန်တောင်ကိုပြန်တန်းလာတဲ့လေယာဉ်ပေါ်မှာလူငယ်တယောက်လေယာဉ်ပေါ်တက်လိုက်တဲ့စင်တာအော်ဒီကြီးရပါလေဆို14နာရီလောက်သွားမှာပါလားဆိုလေယာဉ်မှာဘာလို့ကောင်းလဲစဉ်းစားတယ်အဲ့ဒါလေယာဉ်သူစီးရလေယာဉ်ကနေပေးထားတဲ့ television screen ကိုဖွင့်နေခွဲတော့ဒီလိုက်အားဖြင့်ဒီလိုကြီးလာပါတယ်ဒီလေ game တွေဆောလိုက်အား game စားတယ်ဒီနေရာမှာရှိတဲ့ game စားတယ်သူဆောရတယ်မပြောတဲ့ game တွေဖြစ်တော့အဲ့ဒါဘာလို့ကောင်းလဲသူဒီမှာရှိတော့သူ့ဘေးမှာထိုင်နေတယောက်ကသူ့အန်ဒီရွယ်တက်ကြီးတဲ့အမျိုးကြီးတယောက်တော့ဘာလို့ဆိုရင် Holy Bible ကိုရေးထားတဲ့ဟာတွေ့ပြီးတော့သူကအဲ့တော့ဖတ်နေတာအဖတ်တော့ဒီလူက EPS တေမဲပါလားအဒီအန်ဒီတော့ငါလည်းပါကျန်းစာဖတ်လို့လည်းပါနှောက်ရှက်အောင်မလို့စဉ်းစားတော့ဘာလို့ဆိုရင်အန်ဒီဘာဖတ်နေတာလဲမသိရတဲ့သွားပြီးအဲ့အန်ဒီကအဲ့ကိုကြီးကငါကျန်းစာဖတ်နေတာလို့ပြောတယ်အန်ဒီကကျန်းစာခင်မမီတော့လို့ပြောတယ်လူငယ်ဘာသာဘောခင်မမီတော့ဒါလည်းကျွန်တော်လူငယ်တွေကဒါလေးနားမအောင်ကျွန်တော်လို့ပြောတာ
မဟုတ်ဘူးဒီကျမ်းစာကအမြဲတမ်းပြောတယ်ဖြစ်တယ်လို့အဲ့ဒီကျမ်းစာဖတ်နေအန်ဒီကပြောတာအဲ့ဒီအန်ဒီကိုနောက်ချင်တာနဲ့အန်ဒီကိုကျွန်တော်ငယ်တော့ဆန်လေးစုတက်ဘူးလေဒါပေမဲ့ကျွန်တော်လုံးဝမယုံမဲ့တက်တာအဖြစ်ပဲကိုကျွန်တော်လုံးဝမဟုတ်ဘာလဲလူပြောက်လေ prophet ဆိုတာလူပြောက်ကိုငါကြီးအမြဲဆိုအဲ့ဒါမျိုးဟုတ်ကဲ့အဲ့ဒါကျမ်းစာပါတယ်အဲ့ prophet ယောနာလို့ခေါ်တယ်ကျမ်းစာဖတ်တယ်သူကသိလို့ချက်ချင်းယောနာဟုတ်ပြီအဲ့ဒါသူကပြောတယ်ဘာဖြစ်လို့လဲလို့ပြောတော့ဖြစ်တယ်ငါဒီစဉ်းစားကြည့်ငါကြီးဝန်ပိုက်မှာ3ရက်လုံးနေတာမသိပဲတဲ့အသက်ရှင်ထွက်လာဖြစ်နိုင်ပါမလားလို့ပြောတော့ဘာပြောလဲဆိုရင်အန်ဒီကမဟုတ်ဘူးတမန်ကျမ်းစာကပြောရင်ပြောတဲ့အတိုင်းဖြစ်တယ်လို့အန်ဒီကသိချတယ်ဟုတ်လို့ပြောတာဟာဒီခေါင်းကြီးနဲ့စဉ်းစားကြည့်ဦးမောင်နဲ့စဉ်းစားကြည့်ဖြစ်နိုင်ပါမလားဖြစ်တာတော့မသိဘူးကျမ်းစာပြောတဲ့ကြောင့်ဖြစ်တယ်လို့ပြောတာအဲ့ဒါစကားပေါ်နေဒီအန်ဒီကပါပြောတယ်အမေရိကန်တောင်ဆိုတာမင်းမကြားဘူးလားတဲ့ဒေါက်တာဘီလီဂရမ်ဆိုရင်အဲ့အကြောင်းလည်းပတ်သက်ဘာပြောလဲသိလားတဲ့ဟောပြောပါဘာပြောဘူးဒေါက်တာဘီလီဂရမ်ဘာပြောလဲဆိုရင်ကျမ်းစာပြောတယ်ယောနာကိုငါကြီးကလူတယ်လို့ပြောတဲ့အတွက်ကြောင့်ကျွန်တော်အုံနောက်နေမစင်စားဘူးကျမ်းစာပြောရင်ပြောတယ်ဖြစ်တယ်လို့ကျွန်တော်ယုံနေတယ်ဟာလေလုယာအာမင်နော်ဒေါက်တာဘီလီဂရမ်ဘာပြောလဲအကယ်၍ညာတယ်ဟုတ်လားငါကြီးကယောနာကိုမျိုးတော်မဟုတ်ဘဲနဲ့ယောနာကငါကြီးမျိုးတယ်လို့ကျမ်းစာပြောတယ်ငါယူနေတယ်ဒေါက်တာဘီလီဂရမ်အဲ့ဒါပြောနေတာအဲ့ဒါဘိုးလူကြီးကမပြောရမရှိတော့နော်သူသိတာကလည်းငါကြီးကဘာလို့လဲယောနာကိုမျိုးတာဒေါက်တာဘီလီဂရမ်အဲ့ဒါလည်းယူနေတယ်တကယ်ပဲကျမ်းစာကယောနာကငါကြီးကိုမျိုးတယ်ပြောလဲဘာလို့မလဲငါယူမယ်လို့ပြောလိုက်တော့အဲ့ဒါကျမ်းစာမှာစိတ်ချတယ်ပြောလိုက်တော့သူကပြောစရာစကားမရှိဘူးဘယ်တော့သူတော့မဆုံးနေတဲ့သူနည်းအကဲစားလို့စဉ်းစားတာအနည်းယောနာအကြီးဝမ်းပဲပါဘလို့တက်ရှင်နေလဲကျွန်တော်သိပ္ပံကြီးရဲ့တက်တည်ပြလို့ပြောတာသိပ္ပံကြီးရဲ့တက်တည်ပြလို့မဖြစ်နိုင်ဒီဘလို့ယုံဒါပေမဲ့ကျမ်းစာပြောကြောင့်ယုံလိုက်တယ်ကွယ်ရှိယုံမှုစင်းနေတယ်လို့ပြောတာဒါဆိုရင်ယောနာငါးဝက်ကမှာဘလို့တက်ရှင်နေဆိုတက်တည်ထူပြရင်ကျွန်တော်ယုံတယ်ဒါတော့သိပ္ပံနဲ့တော့တက်တည်ထူလို့မရဘူးအနေနဲ့စဉ်းစားပါတယ်ကောင်းကင်ဘုံရောက်လို့ရှိရင်prophet ယောနာရဲ့ငါကြီးဘောမှာ3ရက်လုံးဘလို့နေခဲ့တာမေးဖို့တော့စဉ်းစားတာမယုံလို့မဟုတ်ဘူးကြမေးတယ်ဘယ်လိုပြောတာမေးတော့သူလည်းကွဲတာဟာအဒီ prophet ယောနာကကောင်းကင်ရောက်တော်သေးရဲ့ငရဲကြိုက်ဘယ်လိုပြောတာအဲ့လိုဆိုလဲမောင်ရင်ပဲမေးကြည့်ပေါ့ပဲလို့ပြောပါတယ်ဒီခုပေါ်တဲ့တာလည်းမှာဘာစလို့ဒီချာဆိုင်ခိုင်ခန့်နေနေပါတော့ကြီးမားလို့ဆိုသိစေတယ်အခုအရှင်ယေရှုနမလက်ခံလုပ်တဲ့အတိုင်းပေတုလို့ပြောအရှင်ယေရှုအလူတေကြီးကရှင်ပြန်ထားတော့စီသူဘာလို့ထားတော့တယ်သူကယာဣရုလို့ခေါ်တဲ့တရားစီရင်မှုရဲ့သမီးငယ်တစ်ဆက်နေရရှင်သမီးငယ်ကိုထားတော့စီမာကုခရစ်ယာန်ဘာတန်ကြဘလို့တော့ဆိုအာရိဖိမှာစကားပြောတာဘလို့တော့လေတတိကကုမိတ်လို့လားမဲမဲနဲ့ထားတော့ဆိုရည်ဒီကမှာခုနကဘယ်လိုဖြစ်နေလဲဒီကြားရဲဆက်ပြီးပြောဆိုလို့ရှိရင်ဘာတွေ့ရမလဲဆိုလို့ရှိရင်ရုပ်ပေမျိုးမှာဒေါကာဆိုတဲ့အမျိုးသမီးတယောက်ရှိတယ်သူကဆုံးချင်းခရိယန်တယောက်နဲ့ပြီးသားတယ်တက်ရှင်တယ်ဒီကြောင့်အဲ့ဒေါကာဘာဖြစ်လို့ဆိုနာပြီးတော့သိတယ်လို့ပြောပါတယ်ကျမ်းစာအဲ့ဒီမှာဘာလို့လဲဆိုရင်ပေလုရှိကိုခုနကသူနေနေတဲ့ဟောလားအဲ့ဒီအနာကငြင်းပြီးတဲ့နောက်အဲ့လောကမျိုးကနေပြီးပါတဲ့ရုပ်ပြည်ကအင်မတန်မှနီးတဲ့အတွက်ကြောင့်လည်းဘာလို့လဲပေတုချီကိုတပည့်တော်ဆင်းလို့ပေတုလာတာလို့ခေါ်လိုက်တယ်။ပေတုရောက်သွားတယ်။ကျော်တဲ့ကမှာအခက်ခါမှာအဲ့ဒေါကာရဲ့အလောင်းကိုတိချာသင်ထားတယ်။အလောင်းပြီးမှဘာရှိလဲဆိုမိုးဆိုးမာတွေရှိကြတယ်။မိုးဆိုးမာတွေကမိုးကျွေးပြီးတော့ဘာလို့လဲဆိုတော့သူတို့နဲ့အတူဒေါကာရှိစဉ်ကာလမှာမိုးဆိုးမာတွေပဲလှုပ်ထားပေးတဲ့အဝတ်တွေသူတို့တွေလှုပ်ထားပေးတဲ့အဝတ်တွေသူတို့တွေချက်ထားပေးတဲ့အဝတ်တွေကိုပြတာလို့ပြောပါဒေါကာခုလောကမှာယုတ်ကလပဲကျန်တော့ဒီခန္ဓာကိုယ်ပဲကျန်တော့တယ်ဒါပေမဲ့သူပါချင်ခဲ့တယ်ဒီလားသူလုပ်ခဲ့တဲ့အလုပ်ကိုကျန်ခဲ့တယ်ဒါရှင်နာမဘုန်းကြီးပါလေဒီနေ့ကျွန်တော်တို့ဒီနေ့လောကထွက်သွားဘာတွေကျန်ခဲ့မလဲလူငယ်တွေမှပြီးတော့ခြေရာတွေကျန်ခဲ့မယ်လို့ပြောပါတယ်ဒီကကျွန်တော်တို့လောကထွက်တိုင်းဘာတွေကျန်ခဲ့လဲဒီမှာဘာကျန်ခဲ့လဲဆိုရင်
တော့ကအသက်ရှင်စင်ကာလမှာလုတ်ခဲ့တဲ့မုတ်ဆိုးမတွေကိုကျင်နာနာပြီးတော့ချုပ်သိခဲ့တဲ့အင်ကြီးတွေမုတ်ဆိုးမတွေလုတ်ပေးခဲ့တဲ့အင်ကြီးတွေပြတ်သားဆိုတာကြံခဲ့တော့ကမရှိတော့ဘူးသူလုတ်ခဲ့တဲ့အလုပ်ကိုကျန်ခဲ့တော့အဲ့ဒါကိုကြောင်းကြည့်တဲ့အခါမှာယုံကြည်သူရဲ့ဂျော်ဒန်ရဲ့တစ်ဖက်ဆိုတဲ့တည်ခြင်းမြစ်ကတစ်ဖက်ပေါ့အဲ့မှာပေါင်းချင်းမှာလောကထဲမှာကြံခဲ့တဲ့ဟာတွေအင်မတန်မှအားလုံးဆက်ကောင်းနေတာဒီမှာတော့ကတက်ရှင်စိတ်ကာလမှာလုတ်ခဲ့နေရတယ်ပြပရင်းနဲ့ပြီးတော့အမြင်နဲ့ပြီးတော့အားလည်းထိုးသူအပေါင်းကိုအပြင်းထွက်လို့ပြောပါဘာလို့ပြောကြနေလဲလားခုနရာကြီးလူရဲ့တမီးအသက်စမိလေးရဲ့ရှိတဲ့တမီးငယ်လေးကိုထားမသိတဲ့ခါမှာလေမိဘတွေကတော့ကျန်တဲ့အားအပြင်းထွက်စီတာဖြစ်ပါတယ်တော့ပြီးတော့ဘာလို့ချင်နာနာစေအရှင်းရွှဲချင်အောင်လမ်းရပြပါလမ်းတော့ဘာလို့လဲတော့ကအလောင်းကြည့်ပြီးတော့သူဘာပြောလဲဆိုလို့ရှိရင်တပိတာထားလို့အဲ့တပိတာဆိုတော့ခုနပြောတော့ Arabic မှာစားတယ်မင်းမကြည့်လို့ပြောမင်းမကြည့်ထားတော့ဘာတဲ့ကြည့်တယ်ဒါကတော့အရှင်းရွှဲတော့စနေနေ့ကတမီးလေးကျတော့ Arabic ကိုဘယ်လိုပြောလဲတလိတာဆိုမင်းမနေတပိတာဆိုမင်းမကြည့်အဲ့တော့တလိတာထားတော့အရှိရှိပြောတာမှာတော့တလိတာကူမီမင်းမကထားတော့တော့မှာဒီမင်းမကထားပြီးတက်ရှင်နေတာတက်ရှင်နာမှာပုံကြည့်ပါစေဒီမှာတေးကြည့်လိုက်ပါတော့လေဒီတလိတာကိုတပိတာဆိုမင်းမကြည့်လို့ပြောအရှိရှိပြောတဲ့တိုင်ပြောတဲ့ခါအမကြောက်တာပါပါလို့ပြီးပါဒီအမျိုးသမီးနဲ့တေးချင်းတွေနဲ့ထားတော့တယ်ပြန်ပြန်ပြင်ပေးတယ်ဟာလေလုယာဒီချိန်မှာပေတုဒီရှောက်ရဲ့ခန်းစရိပိုက်ရဲ့စနစ်ကလာတိုင်းငါမှန်ကန်စုဒီကငါ့ကိုယုံကြည်တော်သူသည်ငါပြုတော်အမှုကိုပြုမယ်ဒီမှာပေတုပြုခဲ့တယ်ဒီဘုရားရှင်တို့တော့ပါလဲဆိုရင်ကျွန်တော်ရဲ့အသက်တာအားလုံးပဲအရှင်ယေရှုဤသူတရားပိတ္တရဲ့ကြီးထွားခြင်းရင့်ကျက်ခြင်းတန်ခါမှုလို့ကျန်အတင်းတော်မှာခရီးလည်းများသလိုအတင်းတော်ကြီးကြီးရတယ်အတင်းတော်ခရီးလေးဖြစ်တတ်တာဝမ်းနည်းစရာကောင်းအတင်းတော်ခရီးလေးဆိုတာမရင့်ကျက်တာပြောတာမကြီးအောင်လို့ပြောတာဒီမှာတော့ကျွန်တော်အတင်းတော်ပြောတယ်ကျွန်တော်စိတ်ဆိုးနေလို့မသိကျွန်တော်အတင်းတော်ကကြီးတော့ကျွန်တော်စိတ်ဆိုးတယ်ဟိုတင်းမြတ်ကျွန်တော်ပြောလို့ဘာပြောတယ်ဒီတရားတော်ပြောဒီနေ့အစီအစဉ်တစ်ခုရှိတယ်ဒီကနေ့ကျွန်တော်ပညာပါစရာပညာဆိုတော့အတင်းတော်ကရေးကြည့်တဲ့ဟာပညာတော့ဒီနေ့အတင်းတော်ခရီးလေးစီးပွေးရှိတယ်ဆိုတော့သူတို့ပြောစောင်းနေလို့ဒါတော့လာတယ်ငါတို့ပြောတယ်ငါတို့ခရီးတော့တတ်တယ်ဆိုတော့အတင်းတော်လူကြီးတို့ကအတင်းတော်ခရီးအတင်းတော်မှာဝိညာဉ်ရမှာမိနေတဲ့ဒီပဲအများကြီးရှိနေတာတောင်းနေကြတာပေါ့ကျွန်တော်တို့ပြောတယ်ပေတုတီအရှင်ရှုပြုတဲ့အမှုပြုပြီးနောက်ဒုတိယအရှင်ရှုကဘာပြောလဲထို့တဲ့တာ၍ကြီးတဲ့အမှုပြုခရစ်လေးကျမ်းမှာရှင်ရှုတတ်တော်ရှင်ရှားရှိမှာအရှင်ရှုတော်တော်ဆိုတာနမလက်ခံပြုခဲ့ပါတယ်။အဲ့ပြုခဲ့တဲ့နမလက်ခံမှာပေတုပြုခဲ့တဲ့နမလက်ခံကိုထားမှမတွေ့ရဘူး။အဲ့ဒါပါပဲ။ခုနကဓမ္မတော်ခန်းကြီးမှာအပိုက်ငယ်7ကလည်းအပိုက်ငယ်16မှာဖြစ်ပါတယ်။ပေတုပွားနေရမှာတဲ့ဘာလို့လဲသိလား။လူတွေကပေတုရဲ့အကြီးအောက်ကိုတဲ့လူနာတွေအားထားကြတယ်။အဲ့ဒါအောက်ဆရာ။ပေတုရဲ့ကိုထိနေထိဘာဖြစ်သွားလဲသိလား။လူနာအားပါကြောက်ကင်းချတာကိုဘုရားရှင်ဆင်ပေးတယ်ဟာလေလုယာကျွန်တော်အရင်အောက်ရောက်လာရင်ဘာဖြစ်မလဲတော့မပြောတတ်တမန်တော်ပေါ်လို့တက်တာကဘာတွေ့ရလဲအရှင်ရှုမှာအရှင်ရှုပွားတက်တာမတွေ့ရတဲ့ခါမျိုးပါသူသုံးတဲ့လက်ကင်မှာပေးလိုက်တယ်သူစီးလာတဲ့ကမ္ဘာပေးလိုက်တယ်ဘာဖြစ်ကုန်လဲအနာကပြောက်ကုန်တာခုဒီအချိန်မှာကျွန်တော်လက်ကင်မှာပေးရင်ရရပါပါခင်ဗျာကျွန်တော်ကဘယ်ရည်ရပါထင်လဲပေါ်လို့တော့လက်ကင်မှာပြလဲအဲ့လက်ကင်မှာယူသွားတော့ဘာဖြစ်လဲအနာယုကနေယူသွားတော့တွေ့ကဘာစကဘာကြီးလို့ဘာဖြစ်သွားလဲအနာယုကနေယူသွားတာရရှင်နာမဘုံကြည့်ပါစေဒီမှာပေတို့ရိတ်ကမလက်တာဖြစ်ပေတို့ရိတ်ကအောက်ထဲမှာလူနာတွေရောက်တာတိုင်းဘာဖြစ်လဲလူနာနဲ့ချမ်းသာပေးရတာကြီးမားတဲ့ကောင်းကြီးအရှင်ရှုတတ်တာမှာဒါမျိုးနမလက်ကမရှိခဲ့
ရှင်ရှုရရဲ့ရောက်မှာလူတွေလာလို့အနာရောကတောက်တဲ့ဒီဆိုမှတ်တမ်းတင်ချက်ခရုကြမှာမတွေ့ရဒါပေမဲ့ကံတော်ငါအပိုက်နဲ့စနစ်ကလည်းအပိုက်နဲ့16တာမှာပါတွေ့ရတယ်ထိုလူနာအပေါင်းတို့ဒီအနာကင်းလို့ချင်းကိုရောက်ကြတယ်ရှိသမျှအနာရောကနေသွားတယ်ဘာကြောင့်လဲပေတုအရင်အောင်မှာဝင်ရောက်လာပြီးတော့ဖြစ်ပါတယ်ပေတုသွားနေရမှာအရင်ကျင်ခဲ့မထပြောချင်တာပါလဲဆိုပေတုဟာသူ့ရောက်မှာလူနာတွေမှာကအနာရောနေတာအထူးစီစဉ်မဟုတ်ဘူးနော်နေစဉ်ဖြစ်လို့ဖြစ်စဉ်သွားရောသွားစဉ် lucky သွားနေတယ်ဖြစ်နေတာအဲ့ဒါအောင်စံဟေးနာကနေလို့ငါရောက်မှာလာကြပါလို့တခါမှမပြောဘူးဒါပေမဲ့သွားနေတဲ့အရင်ကပေါ်ထွက်လာတယ်အဲ့ရောက်မှာလူနာတွေထားလိုက်ဘာဖြစ်လဲအဲ့လူနာတွေကနောက်များစွာအနာရောအနေနဲ့ကျဆာပြဖတ်ပြပါမယ်ပင်တုတီလမ်း၌ရှောက်သွားစဉ်ဒါတမျိုးကြောင့်သွားနေခြင်းဖြစ်ပါဘာပြောလဲအနာဖဲသောလူတို့ကိုတယောက်ယောက်အားသူ့ရဲ့ရိတ်ကိုလွှမ်းမိုးစီခြင်းကလူနာတို့ကိုလမ်းနားမှာထုတ်ပြီးဂတိမွေ့ရပေါ်မှာထားချင်ပင်တို့ရိတ်လည်းထိတဲ့ထိဘာဖြစ်ကုန်လဲအနာရောကနေသွားတယ်ဒါရှင်နာမဘုန်းကြီးပါလေကျွန်တော်ရောက်မှရှိတယ်လို့ဘာဖြစ်မှန်းမသိဘူးလူချမ်းတဲ့ချိန်မှာနေပူလာတော့လည်းစပါတော့အဲ့ဒီပူလာတော့လည်းမခဏသွားပြီးအရေးသွားပြီးလိုက်တယ်ဟာကဲလားနေရင်မကြည့်ဘူးဒါမှမဟုတ်ဒီကတော့ဘာဖြစ်လဲဆိုရင်ညောင်များစွာသူတွေကိုအနာရောဂါငြိမ်းစီတဲ့အရေးကြောက်ကြောက်ကဘာပြောလို့လဲဆိုရှင်သူ့နာမည်တော့ဘာလဲဆိုရှင် William Hale ခေါ်တဲ့ Methodist pastor ကြောက်ဖြစ်ပါတယ်။တော့ဘာလို့လဲအဲ့ဒီဖြစ်ကိုကြည့်ပြီးတော့ဒီနေ့ခရိယာတင်တော်တွေမှာတဲ့လူသားတွေယုံကြည်သူတွေဟာအသက်တာပြောင်းလဲရင်မကပဲသူတို့အရေးမှာပြောင်းလဲဖို့လိုတယ်။တော့ဘာလဲ conversion လို့ပြောတယ်။အရေးဒီမှာပြောင်းလဲဖို့ကိုကျွန်တော်ကအရေးတော့မပြောလူတော်မလို့နေလဲတော့ပြောတယ်လူကြီးဒီကခရစ်ယာန်ရှိရင်အသက်ဖန်ဆင်းခံတဲ့တော်ဖြစ်တယ်အသက်ပြုမြတော်တော်ဖြစ်တယ်။ဟောင်းဝဲရာလို့ဒီပြောင်းလဲပြီးအသိမ်းတော့ရာလို့အဖြစ်ကြတယ်။အဲကျွန်တော်ကဘုရားခင်ကမ္ဘာလာတဲ့ခါကျွန်တော်ကတ်သက်ချင်တယ်ကြောင်းနေတာ။ဘုရားခင်တို့ပြောတယ်ကိုတော့ဒီနေရာတော့ကိုတော့ထိလို့ရတယ်။ဟိုနေရာတော့ထိလို့ရ။ကျွန်တော်ဝိညာဉ်ကလူနေတဲ့ချိန်ပြောင်းတဲ့ခါကျဗုဒ္ဓဘာသာနဲ့ခရစ်ယာန်ဖြစ်လာတာမှစောင်းလို့ဖတ်ပါတယ်။အဲ့စောင်းတယ်များပါစေ My heart cries homeခရစ်တော်သားလေးရှင်သခင်လို့ဆရာမတယောက်ဘာသာပြန်လာတယ်ဘာလို့ရှိလဲအင်္ဂလိပ်လိုကြောင့်ဖတ်ပါတယ်။အဲ့ဆောင်ကဘာကြီးကားဆိုရင်အရှင်ရှုအင်္ဂလာလေတဲ့အင်္ဂလာလေတော့အဲ့ကမ်းမှာရှင်ရှုတဲ့ခံလာတယ်။အိမ်ဒီမှာအဲ့ကအကောင်းဆုံးဖြစ်တာ။အရှင်ရှုကအဲ့နောက်ရပါပြီနောက်တယ်ဘာပြောလဲ။ဟိုဘက်ကဘာခံလဲဆိုတော့ကျွန်တော်စာကြည့်တဲ့ခံမပြောတယ်။အဲ့တဲ့နောက်ဝင်ပြရတယ်ဟာကိုတော့မနေအောင်လို့အရင်တော့ရှင်းလိုက်တယ်။မမြင်တဲ့ပုံကြီးအားလုံးလောကနည်းနည်းအားတိတဲ့တိုင်းမှာနော်အဲ့ဒါတော့ရှင်အားလုံးလုပ်တဲ့ပုံစံမျိုးတွေအဲ့ဒါအားရရှိတဲ့ရှင်ကိုကိုရလာလို့ရပြီစာကြည့်ရတယ်ပုံစံရအစာကျတော့ဝင်ပြီးတော့ခုပဲခံပါခဏလေးကျွန်တော်အိမ်ခါအဲ့ခနဲ့ငါဝင်မယ်ဖန်နေကိုတော့မမြင်တဲ့ဟာတွေပါတော့အရင်လုံးသိမှာကိုရလာတော့အဲ့ပြီးတော့အဒီပဲခံပါခဏစတိုဂန်အဲ့ခနဲ့ငါဝင်ဖန်နေကိုတော့ခဏလေးမမြင်တဲ့ဟာတွေရှိပြီအဲ့ဒါတော့ဆုံးကြတော့အိမ်တစ်ခုလုံးမှာရှိတဲ့အရာအားလုံးကိုရှင်းရှင်းရသွားတယ်လို့ပြောပါတယ်ဒီစာမှာဒါ navigator ဆိုတဲ့ဖွဲ့စည်းထုတ်ထားတဲ့စာပါအဲ့စာကိုခိုင်းတဲ့ကျွန်တော်စိတ်သားမှာစဉ်းစားရတယ်အဲ့စာကိုကျွန်တော်ဝင်နေပိုင်းစင်မှာကျန်းစာပြီးရှိဒုတိယမြောက်ကျန်းစာတော့ကျွန်တော်ပြောင်းလဲစေတဲ့ရာဖြစ်တာဟာလေလုယာအဲ့စာကိုကျွန်တော်ဒုတိယမြောက်အားပြီးတယ်ဆိုတော့ကျွန်တော်အသက်တာဘယ်အခန်းကဏ္ဍကိုပြောင်းမပြီးရဘူးလို့စဉ်းစားတယ်ခံကျွန်တော်ရဲ့တယ်လီဖုန်းတွေတော့ပြီးတော့ပြီးခဲ့တယ်တင်လာအင်္ဂါဘုရားကြာပဲတောက်ကြစနေမပေးရဘူးတချို့ကအကန့်အသတ်နဲ့ပေးနေအကန့်အသတ်ဟောဒါလေးတော့ကိုယ်တော့ယူလို့ရတယ်ကိုယ်ကတော့ယူလို့မရဘူးဒါတော့ကိုယ်တော့ပိုင်လို့ရတယ်ကိုယ်တော့ကျွန်တော်ပိုင်သေးတယ်ကျွန်မပိုင်သေးတယ်အခန်းကဏ္ဍလို့ကန့်နေတယ်ဒါပေမဲ့ကျမ်းစာတိချာနာပါတော့ဟောင်းတော့ရလို့ဒီပြောင်းလဲ၍ခတ်သိမ်းသောအရာပြတ်တယ်လို့ဒီအကန့်အသတ်လေးနဲ့ပေါ့အရာခတ်သိမ်းလို့နေတာဟာလေလုယာကျွန်တော်တင်တော့ပြင်တော့အတင်းတော်လေးတယောက်ရှိတယ်သူကဘာလဲတန်မွေးလဲဆိုလက်ဝဲထိုးခြင်းနဲ့တန်မွေးတယ်သူကမြမလက်ဝဲကသူကတော့ကင်လိုမျိုးလေးဖြစ်တာဖြစ်တော့မြမလက်ဝဲကတော်ချွန်းချင်းချင်းချိုးတယ်သူကဗလာနဲ့တအားကောင်းတာအားလည်းတအားကောင်းတာသူလက်ဝဲထိုးတဲ့ကာလမှာဘာဖြစ်လဲဆိုရင်ဟိုဘက်ကပြိုင်ဘက်ကိုညာသောအဖြစ်
ปัทมาชีนาเนี่ยอะไรทุกอย่างเนี่ยมาเดี๋ยวนี้เราไม่มีอะไรกันเลยว่ามึงเราทุกข้าจะไม่ได้ไปเราต้องไม่ช่วยกันข้าจะไม่ได้เราเพียงคุยเล่นกูไอ้คนนี้ตัวอะไรนะอันนี้เราดูเนี่ยอาตัวเดียวเสียเราเลยนั่นชีเรามาไก่บัวยังไงไก่บัวยังไงนะมาทุ่มเขาเราอุ้มเราสุดตีร้อนเนี่ยไก่บัวยังไงอันนี้ตัวมันที่ช่วยเราช่วยเจนตู้พากินอะไรပြောสิ่งนั้นตาตู้นั่นแบบรอเฟล่าก็ได้ตู้เพียร์ตู้รอเฟล่าสุดที่ลูกชิ้นสิ่งนั้นมันแต่ที่เราไม่เชื่อแต่เราไม่ถูกเราตู้ร็อกก็ขอเลยร็อกที่มาเลยเก่งสบายอะไรบอกแม่คู่เชนมาเราไม่ถูกเลยเนี่ยน้าไม่เอาอยู่เดียวพี่จะต้องเอามีเลยผมไม่เอาเลยว่าลิซ่าชอบเลยเราเอามีตัวเลยลิซ่าชอบเอามีอะไรทุกอย่างสุดไก่บัวยังไงต้องจีนเปี่ยมทุกอย่างทุกเลยไม่รู้มันทุกตัวอะไรพี่อยากพูดจังเลยแม่ดิฉันมาอันไหนไปช่วยกันเอาทุกเลยอันนี้คืออะไรเอาชื่อเลยดิแม่อะคู่กูเนี่ยอะไรทุกละแต่นี่ไม่ว่าอะไรทุกหรือบัวอะไรเอ้เขาบ้าเลยอันนี้เราอะไรอันไหนไปเลยเอาจริงๆอันไหนเลยอันไหนอยู่เลยไอ้ไหนเลยมาตัวบ้าเลยสิไอ้ขี้อะไอ้ขี้กาลาအလုပ်ကလည်းတအားပေါ်တော့အလုပ်ကတအားပေါ်တော့ရာဇူဆိုတဲ့ရန်ကုန်ဝိစာပြည်မှာသူမှာ stock keeper ပစ္စည်းထိန်းအလုပ်ကိုရတယ်အဲ့ဒီမှာရန်ကုန်ဝိစာပြည်မှာသူကဘာဖြစ်လာလဲဆိုလို့ရှိရင်ကွန်မြူနစ်ကတောင်းပူလာတာနိုင်ငံတော်ရတယ်အခုအဲ့ဒါနေတော့နာမည်ကခရီးယန်ဒီကွန်မြူနစ်ဖြစ်သွားတာအဲ့အိမ်တော်ကြတဲ့ကောင်ဘာဖြစ်လဲသိလားသူဝေးလာတဲ့ခလေးတွေအားလုံးကွန်မြူနစ်နာမည်နဲ့ပြီးထားတာချီကွေဘာရာတဲ့ကွန်မြူနစ်နာမည်အဲ့နစနိုအဲ့ကွန်မြူနစ်နာမည်တော့အိမ်တော်စုစင်းချင်တာအတိပါအိမ်တော်စင်းကဒါမျိုးဆိုပါမပြောင်းလဲတဲ့နာမည်သူခရီးကွာခရီးတရားတွေမွေးထားတာစက်တယောက်တော့ရှိတယ်နောက်ဆုံးခရီးလေးကတော့ခုနှစ်ရက်မပြည့်ခင်လောကထွက်သွားရခေါ်လုံးကြီးခံရအဲ့ချိန်မှာသူခရီး9ကိုလည်းဝင်နေပြီးတော့ကျွန်တော်တင်းတော်လည်းဖြစ်ပြီးသွားပြောင်းလဲသွားတယ်ဒါရှင်နာမဘုန်းကြီးပါပဲအဲ့ပြောင်းလဲသူရောက်နောက်ပိုင်းရတဲ့ခရီးအားလုံးဘယ်လိုနာမည်ပြည့်လဲဒီလားတင်းစရာနာမည်တော့တင်းစရာ ASK လို့ပြလိုက်ASK နောက်တစ်ဘလို့လဲရော့ခိဘက်ဒါမောရှိရဲ့မိခင်နဲ့ရော့ခိဘက်တမီးရအဲ့လိုလေအဲ့နာအဲ့နာပဲတော့တကောင်ကြီးတိတာတယ်ဘလို့တိတာလဲတိလားဒါမှပြောင်းလဲကြရတဲ့ခရီးဒါပြောင်းလဲကြရတဲ့ခရီးအဲ့လိုတိတာဟောစင်တကောင်ကြီးမှနာမည်ကြီးတိတာတနေ့ကျတော့ကျွန်တော်တင်တော့ခွဲကြမှာမြေခွက်ခွဲတော့မြေခွက်တော့အဲ့ကျော်တော့အတင်းတော့မှာကျွန်တော်ထုံးတယ်တိုင်းပေါ်အတင်းသားဖြစ်လာပြီးအချင်းခံပြီးတင်းတင်းလောက်ကြာမှာတင်းတော့ဂျူနီယာပေါ့ဂျူနီယာတင်းတော့လူကြီးပေါ့အဲ့ဒါရွေးကောက်ခံတော့ဒီနေ့ကျတော့စီနီယာဖြစ်လာတွေ့စက္ကန့်ကြီးတော့အဲ့မှာကျွန်တော်တင်းတော့မြေခွက်လဲစားလဲဝယ်တော့တော့လိုက်ချင်တာဘာဖြစ်ဆိုတမန်တရားပေါ်တဲ့အတွက်ကြောင့်ပေါင်ချင်တင်းတော့လေကျွန်တော်အတင်းတော့ကိုမြေခွက်ဝယ်ပြီးအဆောက်ဆောက်တာလုံးဝမကြိုက်အပေါင်ချင်အမြဲတမ်းမြေရှင်ထမှာအမြဲတမ်းသွားပြီးတော့မရောက်ဖြစ်ဖို့သူအမြဲတမ်းတိုက်တွန်းအဲ့တော့အဲ့ဒါနဲ့ကျွန်တော်မြေခွက်ဝယ်ဖို့တဲ့ဆရာမိထားပြီးဆရာရှုံးလို့ဆိုဘုရားကပြောတော့အိမ်ရှင်ကဆရာပြန်အားလို့နေပါအဲ့ဆိုလေကျွန်တော်ဒါဖျားပြီးထားတဲ့မြေခွက်ဒီမြေခွက်ဝယ်ဖို့ဝယ်ရမယ်ဆိုတဲ့စိတ်ဆန်နဲ့ဝယ်ဖို့စဉ်းစားနေဒီကြအဲ့ကြောင့်အဲ့ဟုတ်လားပြောခဲ့တဲ့လောဝိထိုးသမားအဟောင်းကကြားတဲ့အခါဘာလို့လဲအဲ့ရောက်ပါမှရှိနေတယ်အားလုံးရှိတော့ပွားပြီးတော့ကဲငါတို့ကတော့မြေခွက်ဝယ်တယ်ဘယ်လိုကြည့်တာလာခဲ့အောင်တော့ဘာလို့လဲနာပါတဲ့ကျွန်တော်တင်တော့တယ်တရင်ကောင်းတင်တော့အပြင်နှလုံးသားပဲပြောင်းလဲသေးလားငါလည်းဒီမပြောင်းလဲသေးဘူးတော့ဘာချင်လို့လက်ကြံသေးဒီမှာကျွန်တော်ဘာတွေကြံသေးလဲမသိဘူးလူကြီးကခွတ်တော်လိုက်ရှိတယ်အသိသိပြန်တော့တော်ပြီဟောင်းတော့ရာလို့ပြီးပြောင်းလဲပြီးခတ်သိမ်းတော့ရာလို့ပြီးအသိဖြစ်ကြတယ်တချို့ဘာကြံသေးလဲမသိဘူးအဲ့ဒါကြောင့်အဲ့အကေကိုပြောအကေမဟုတ်လက်ပြီးပါကောင်းနေတော့ပြောတယ်အခုတော့လက်ပြီးလည်းကောင်းနေပါပါကဲကျွန်တော်ကဖျားခင်တာမှရှိရင်ခြံထားခဲ့ရရရှိဟောဒါတော့ကိုလိုရဲ့ဒါတော့ကိုလိုနဲ့မယူနဲ့ဒီနေ့ကျွန်တော်ခဏလေးစဉ်းစားစီဖျားမပေးရတယ်ဘာရှိသေးလဲမသိဘူးတပည့်တော်တက်တာနေနဲ့ကြီးထွားကြီးကျက်တက်တာတခါနဲ့ကမှအရာကတိတ်ကိုဖျားခင်လို့ကျင်တာ
ကျွန်တော်ရဲ့ပုံနေတဲ့အချိန်ပိုင်းကိုကြားခံလို့ချင်တာမဟုတ်ဘူး။ဒီနေ့နေ့တဲ့ဆက်နိုင်အနေပြီးမှဟုတ်လား။နေ့တဲ့3နိုင်အဲ့ဒါနဲ့အချိန်ပိုင်းလို့ချင်တဲ့ပြားတော့ခံရရဲ့မိတ်ဆွေရဲ့ဘဝတတရဲ့24နာရီတပတ်မှာ9ရက်အားလုံးကိုလိုချင်တဲ့ပြားဖြစ်တယ်။ဟာလေလုယာ။ကျွန်တော်ကဘာပဲပြေးချင်တယ်။အကန့်အသတ်နဲ့ပြေးတယ်။အဲကြောင့်ကျွန်တော်ဘလို့ကိုရောအတင်းတော့ဘာကိုရောသူရှိတော့ကြောက်ကြည့်စုနေတယ်အဲ့တော့ရှင်းပါမယ်နောက်ဘာလို့လဲမော်တော်မော်ကိုရောဒီမှာတော့ကြောက်ကြည့်စုနေတယ်ဟောအိမ်ကိုရောက်တာဟာကိုရောကြည့်စုနေတယ်အဲ့လိုတဖျားပြင်လို့မရှိတဲ့နေရာသွားမယ်ဆိုရင်ဘာလို့လဲကိုရောအိမ်မှာပဲနေခဲ့တော့ကျွန်တော်နဲ့မိုက်ပါလေအဲ့အခန်းကကျွန်တော်မရေးခဲ့တယ်လေဖျားပြင်အဲ့လိုမျိုးများအရှင်ရှုဖျားပြင်ကြီးမြတ်တဲ့အရှင်ဖြစ်တဲ့ကြောင့်ကျွန်တော်အရာခပ်ပေးရင်တော့အဲ့ပေးတာကထူးမြတ်တဲ့ကြားဖြစ်လို့ဟာလေလုယာကျွန်တော်ဘာလို့ပဲပြီးထိုးရှင်ကဒီချက်ထိုက်တယ်ဆိုသိစီဒီနေ့ဒီဥဒ္ဒါအောင်ကြည့်လို့စဉ်းစားစီကျွန်တော်ဘာစဉ်းစားစီကျွန်တော်ယေရှုကနာမင်္ဂလာဆိုပြီးကငါ့ကိုယုံကြည်တော်မူငါပြုသောအမှုကိုပြုလိမ့်မယ်ထို့ထက်ပါ၍ကြီးသောအမှုကိုလည်းပြုလိမ့်မယ်ဒီနေ့ပေတုတတာပြုတယ်အဲ့တော့ရှိမို့ဆိုတဲ့ကျူရိုးလိုင်းတဲ့ဘုံဘွားကနေပြီးမှပေတုဆိုတဲ့ကြောက်ခိုင်ခန့်ပြီးငဲညံပြီးဘုရားလိုတော့ဘွားနေဆိုတဲ့အထက်တော်သူတက်တန်းသွားတယ်ဒီဘုရားကြီးဒီကမှရှိတယောက်ချင်းစီအဲ့လိုဖြစ်စေတယ်ဟာလေလုယာဘယ်လိုဖြစ်လဲမသိတယောက်ချင်းစီကိုပြောင်းတယ်အဲ့လိုအစင်နဲ့တက်စေတခါလာတဲ့ဒုံကြီးတခါလာတဲ့ကျွန်တော်ရဲ့ကဒါမျိုးပဲဒုံကြီးတခါလာတဲ့ကျန်တာဖတ်တာအိုင်းတော့ဖတ်တာပေါ့ဘာဖတ်လဲ23တော့ဆာလံဖတ်တယ်အခုနဖတ်တာကျော်စော်ကားမှာမို့လို့နောက်ကဘာဖတ်လဲ90တော့ဆာလံဖတ်တယ်နောက်ကဘာဖတ်လဲ90တော့ဆာလံဖတ်တယ်ဒါပဲရှိတယ်ကျန်တာတော့မဖတ်ဘူးလားကြိုက်တာပဲဖတ်တယ်အဲ့လိုပြောလို့ရှိတယ်ဒီကျန်တာပြောတာကျွန်တော်ရဲ့ဝိညာဉ်စာဖြစ်ပါတယ်ဒါအားလုံးတော့လို့ဖတ်ရှိလေးလာဆင်ခြင်ပြီးတော့ကိုယ့်တက္ကမနှလုံးသားမှာမကြုံဘူးလို့ပါတယ်အဲ့ဒီမှာကျွန်တော်ဘာဖြစ်တော့လဲဝิญဉ္ပိုင်းဆိုင်မှာကြီးထွားလာတယ်ကျွန်တော်ဒီအတင်းတော်ဆရာနဲ့ဒီကအတင်းတော်ကြီးရဲ့စီစဉ်တဲ့ဒီခေါ်မှုနဲ့ဒီလိုလာပြစီလို့ကျွန်တော်ပြောတာတော့တိုင်းရဲမှာလက်ခံတော့ကျွန်တော်ဒါကက်ရက်ပြီးရောက်လာအဲ့တော့ဒီတင်းတော်ဘာဖြစ်စီလဲကျွန်တော်တင်းတော်ကဲလို့ဘောအိုက်ကျွန်တော်ပြောတယ်ဝิญဉ္ပိုင်းမှာကြီးထွားပြီးရင့်ကျက်ကြပါတော့ဟာလေလုယာအရှင်ရှိဘုံတန်တိုင်းတက်နှမ်းကြပါဒီဘောစာခိုင်းလေးပိုက်နဲ့စတော့မှာလဲဒီပါငါတို့ရှိကြပြီယုံကြည်ခြင်းတော့လားဘုရားခင်သားတော်ပြီးချမ်းချင်းတော့လားတဏှီတတိရောက်ရင်ခရစ်တော်ရဲ့ပြည့်စုံခြင်းပမာဏရတဲ့ဟူသောကြီးရင်တော်လူကြီးအဖြစ်ကိုရောက်ကြသည့်တိုင်ဖြစ်တဲ့ဒါအိဖက်၄စလုံးပါတွေ့ရအိဖက်၄စလုံးမှာတွေ့ရမြတ်တာစိတ်ရဲ့ပမာဏကိုဟောပြောတဲ့ဖြင့်ဦးကောင်းကြီးဟူသောခရစ်တော်မှာအရာရာတို့၌ကြီးပွားကြပြီးကြောင်းပြီးအရာရာတို့အရာခတ်သိမ်းလို့ပြောတယ်ဒီလိုမျိုးကြီးပွားတဲ့ကြားတယ်ဘယ်လိုလုပ်ရှိလဲဒီနေ့ချက်ပါလို့ပြောတယ်ကဲဒီနေ့ရောက်တာနဲ့မရကြဘူးနဲ့ဆက်လက်ချီတဲ့ရဆိုလို့တော့ဒီကိုတဲ့ရအောင်လို့ဒီနေ့ကနေ6ပိုင်းကိုပြောတာ Let us continue on to the perfection ဆိုလို့တော့ဒီကိုတဲ့ရအောင်စမ်းစာပြောတယ်ဒီနေ့ဒီကိုတက်တယ်ပါစဉ်းစားမယ်ဆိုရင်တကယ်ပဲပြောင်းခင်ဟာကျွန်တော်တို့ချစ်တဲ့အတွက်ကြောင့်ရေလို့ကယ်တင်ပြီးပြီရေလို့ကယ်တင်ပြီးတော့ဘာဖြစ်စေလဲအရှင်ယေရှုနဲ့ပုံတရနဲ့တက်ထက်သေးဖြစ်စေတယ်ဖျားဘုံထေချာတက်တိုင်းမြေကြီးပေါ်သွားလာခြင်းနဲ့စီတယ်လားကျွန်တော်ဒီနေ့ပဲကယ်တင်ရောက်ဒီနေ့ပဲဘုရားထံကောင်းနေပေါ်လာတာပေါ့မြေကြီးပေါ်ဆက်လက်ခြင်းနဲ့မဲ့ခရိယန်တက်တာဘုရားခင်ထားပြီးတယ်အဲ့ခရိယန်တက်တာမှာကိုဘွားတက်တယ်ပါစဉ်းစားလို့ရတယ်အဲ့ခရိယန်တတ်တာမှာဘုရားရဲ့ကြီးထွားရည်ချက်ကိုအလိုတော်ရှိတယ်။ဒါပေတိတတ်တာကဲတော့အရှင်ကြီးသူနာမည်လေးပါပြီးသွားတယ်။အရှင်ထက်တာ၍ကြီးတဲ့အမှုတွေလည်းသူပြုသွားခဲ့ပြီ။ဒီအဲ့ဒါကျွန်တော်လက်ထဲကိုပြီးချင်းတို့ပြချင်တာမဟုတ်ဘူးပါ။အရှင်ကြီးသူပြုဖို့အဲ့လိုပြောတယ်နာမည်လေးကတော့ပြောတာမဟုတ်ဘူးနော်။အရှင်ယေရှုကြီးသူကျင်လည်ဖို့အရှင်ယေရှုတဲ့တာတဲ့အမှုတွေကိုကျွန်တော်ဘဝတက်တာပြင်ပြုဖို့သူဖျားရှင်အလိုတော်ရှိတယ်။ဒါကြောင့်ကျွန်တော်စဉ်းစားဆင်ခြင်ပြီးတော့
ကြီးထွားကြီးကျယ်ခြင်းကိုဆက်လက်ပြီးတက်တန်းကြအောင်လို့ကျွန်တော်တိုက်တွန်းလိုပါတယ်။နောက်တော့ရောက်တဲ့ပုံမှာဖျားရှင်ကောင်းကြီးပြပါမယ်တော့